Hello, halo, halo, mingla pa dini maro, siro bo du dan dia ibu dan ambia power supply pilu ni libo no, pilu ni libo desa bima be pia pare, ero cno e bido liu se weza re so ino, so di lai baji shu beja ba, bido de re dina di yau cno channel le go, sa prani ka bibo, mi da ya ka ma no, ta so lu shi insi de le sa yau no, ero lua de bisi le liu yin zong bio bia bima no, ta ro elan 317 IC pia pare. Di no B no di ha BD 139 transistor no di ha DIB DIB 3055 no B yin jema no 10K resistor di volume control bo no talong lo me B yin di ma 5K volume control talong lo me B yin di ma 330 ohm resistor talong lo me B yin di ma bo no 1F di 207 bo no 1 ampere 400 diode သုံးမှာ solution လေးသုံးလို့ရပါတယ်เนาะဒါတော့မိမိကြိုက်တဲ့ဓာတ်အုပ်ကိုသုံးလို့ရတယ်ဒါတော့သူ့ပါဝင်ပစ္စည်းလေးတွေပေါ့เนาะအဲ့တော့ရုံစုံစာကလေးကိုဆက်လိုက်ပြီเนาะအဲ့တော့ဒီမှာ 5k ဘောလုံး control ပေါ့เนาะဒီကောင်လေးရဲ့တစကူဒီ LN317 ရဲ့ထိပ်ဆုံးပင်နဲ့ဆက်မယ်เนาะ B you know di diode ke anode sa ko di di LN317 ye ale bin ma sam me B you know di ma 330 ohm resistor ye ta sa ko di diode ne chwai me no B you know di ba generator sa ko di thai song pin ko byan twa me ဒီမှာ BD 139 ရဲ့အလဲပင်နဲ့ဒီကောင်းလေးကိုနော်ဒိုင်အုန်းနဲ့ resistor နဲ့စုံတဲ့နေရာကိုအတူတူခြိုင်းဆက်မယ်အဲ့ဒါပြီးရင်နော် 10K ဘောလုံး control ရဲ့အလဲပင်နဲ့ဒီ base ပင်ကိုနော်ဒီ BD 139 ရဲ့နောက်ဆုံးပင်နဲ့အလဲပင်နဲ့ကိုခြိုင်းမယ် ဒီလိုလေးဆက်လိုက်မယ်အဲ့ဒါပြီးရင်တော့ဒီ BD9 139ရဲ့ထိပ်ဆုံးပင်နဲ့ဒီဘောလုံးကွန်ထရိုးရဲ့နောက်ဆုံးပင်ကိုဆက်မယ်နော်အဲ့ဒါပြီးရင်တော့ DIB 313055K ဒီထိပ်ဆုံးပင်နဲ့ဒီဘောလုံးကွန်ထရိုးရဲ့နောက်ဆုံးပင်ပေါ့နော်ဒီများလေးကိုကြွိုင်းမယ်အဲ့ဒါပြီးရင်တော့ LN 317ရဲ့နောက်ဆုံးပင်နဲ့ DIB 3055K အလဲပင်ကိုဆက်မယ်နော် ဒီမှာเนาะဒါက input အနှုတ်နဲ့ output အနှုတ်ကိုဒီ resistor မှာဆက်မယ်เนาะဒါလို့ရှိရင်ဒီမှာ input အနှုတ်နဲ့ ဒါ output အနှုတ်ပေါ့เนาะအဲ့ဒါပြီးเนาะ input အပေါင်းတော့ကဒီမှာအပေါင်းဆက်မယ် အဲ့တော့ဒီမှာเนาะဒီ 330 ohm နေရာမှာဒီ 180 ohm resistor ကိုပြောင်းပြီးတော့ထည့်လိုက်တယ်เนาะအခုလေးတော့ပြောင်းထည့်လိုက်ပါเนาะပြီးရင်เนาะဒီမှာအနှုတ်ဒီမှာအပေါင်းကျွေးလိုက်မယ်ပေါ့เนาะ power ကျွေးလိုက်မယ်ဒီမှာ 24 volt ပေါ့เนาะ 24 volt ကို power supply ကျွေးလိုက်မယ်အဲ့တော့ဒီကောင်ကလုံမဆွဲသေးတာဖြစ်တဲ့အတွက်ဒီကောင် ampere ကတော့မတက်သေးဘူးပေါ့เนาะ အဲ့တော့ဒီကောင်ရဲ့ output voltage ကိုတီးဖို့အတွက်ဒီမှာเนาะ ampere နေရာလေးမှာထားမယ်
ဒီမှာတွဲဖို့အေးဖို့ပေါ့နော်ဒီမီဒီလေးကိုထုံကြည့်မယ်နော်ဒါဆိုလို့ရှိရင်ဒီမှာနော်ဘိုးတွေကိုဘယ်လိုပဲပြောင်းပြောင်းနော်အမ်ဘီယာကိုခြားတိုင်းဘိုးတွေဘိုးတွေတင်တယ်သူကမီပိုလင်းလာမှာမဟုတ်ဘူးနော်ဒါဘိုးတွေကိုကွန်ထရိုးလုပ်နေရပေါ့နော်ဒီကောင်ကတော့အမ်ဘီယာကွန်ထရိုးပါဒီမှာအမ်ဘီယာကွန်ထရိုးလုပ်လို့ရမယ်နော်အဲ့တော့ကြည့်ရှုအားပေးကြရဲမေးစင်များအားလုံးကိုကျေးဇူးထူး